ပြည်တွင်းခီးသွားလုပ်ငန်းတွေယခုနှစ်တွင်အစာကောင်းခဲ့ပြီးလာမယ့်နှစ်တွင်ပိုတိုးတက်လာမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ အခုနှစ်ခရီးသွားရှာသည့်တွေဖြစ်တဲ့အော်တိုဘာလာကနေစပြီးနိုဝင်ဘာလနဲ့ဒီဇင်ဘာလတွေမှာပြည်တွင်းခရီးသွားတွေလက်ပတ်မှုမြင့်တက်ခဲ့ကပြည်ပကဝင်ရောက်မှုတွေလည်းများလာခဲ့တယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များသိန်းကနေသိရပါတယ်။ဒါကြောင့်အခုနှစ်ခရီးသွားရှာသည့်အစမှာခရဲကအစကောင်းခဲ့ပြီးလာမယ့်2024ခုနှစ်မှာလည်းပိုကောင်းလာမယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များသိအုပ်
တယ်ဆိုတာပြီးခဲ့တဲ့အောက်တိုဘာလထက်အစရင်ပြောတာပေါ့နော်ပြောတတ်ခဲ့တယ်ဒီအားကြောင့်မလို့ဒီအနောက်နိုင်ငံကခီးတယ်ဆိုလည်းရရှိလာတာတွေ့ရတယ်ဒီအခြားနိုင်ငံကရှိတဲ့ဒီထိုင်းနိုင်ငံကခီးတယ်ဆိုတော့မင်းကလည်းဝင်ရောက်လာတာရှိတယ်အဲကြောင့်မလို့ခီးတယ်ကတော့မြင့်တယ်ဒါပေမဲ့တနေ့ကလုံးအတိုင်းတာလည်းကြည့်မယ်ဆိုရင်တော့ဟိုဒီရုပ်ခေယရှိခဲ့တဲ့နှုံးနဲ့ကြည့်ရင်တော့အများကြီးနေသေးတာပေါ့နော်အခုဒါပေမဲ့အစကောင်းတယ်လို့ပဲကျွန်တော်တို့ပြောရမယ်အခုလာမယ့်ဒီ2022ကနေ23ခုဝါလို့ရှိရင်လည်းခီးစဉ်တွေပုံမရောင်းချလာရင်မှဖြစ်တယ်အခုတော့တော့ခီးသွားရတည်းဟာအစမှလေးနည်းနည်းလေးဒီအော်တိုဘာလာဆန်းမှာဆက်ကဲနေပြဿနာလေးနည်းနည်းရှိခဲ့ပေမဲ့လည်းဒီနိုမာလာမှာပြန်လည်ပြီးတော့ဥမော့လာတာတွေ့ရတယ်ဒါကြောင့်မလို့23ခုထိကတော့ဒါခီးသွားကအော်နည်းနည်းပြီးဆုံးသွားလိမ့်မယ်ဒီကိုဗစ်အပြီးမှာခီးသွားပြန်တဲ့နလန်ဆထူလာတယ်လို့ပြောလို့ရတယ်ပေါ့နော်ခြေဆောက်ဒီ2023နေမှာတော့ဒီထက်ပိုပြီးတော့ပုံနဲ့ဒီ2023အော်တိုဘာလမှာဆိုတော့ဒီထက်ခီးတယ်လေပုံမလာရဖို့ရှိပါလေခင်ဗျာဟုတ်အော်တိုဘားလာဆန်းပိုင်းကနေစပြီးအခုဒီဇင်ဘာလအထိတိုးတက်ခဲ့တဲ့ခရီးသွားတွေဟာပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်မဲ့ဆိုရင်တော့လျှော့နေနေသေးတယ်လို့သူကဆိုပါတယ်။ကိုဗစ်နဲ့နိုင်ငံရေးအခြေအနေအချို့ကြောင့်ခရီးသွားဝင်ရောက်မှုတွေနှေးပါခဲ့ပြီးအချို့နေရာတွေမှာလမ်းကြောင်းအခြေအနေတွေကြောင့်ခရီးသွားတွေနှေးခဲ့ပေမယ့်အခကြီးရက်ကြီးတွေနဲ့ပွဲတော်ရက်တွေမှာတော့ခရီးသွားဝင်ရောက်မှုတွေကပုံမှန်အတိုင်းရှိနေတယ်လို့သိရပါတယ်။အခုနေ့ရဲ့ခရီးသွားအများဆုံးဝင်ရောက်မှုဒေသတွေကတော့ပုဂံ၊တောင်ကြီး၊အင်းလီ၊ကြိုက်ထီယိုငပလီ၊ချောင်းသာငွေဆောင်စားတဲ့နေရာတွေဖြစ်တယ်လို့လည်းသိရပါတယ်ရှင်။